င်းကောင်လောက်တူပြင်ပြန်ပန်းပန်းလုပ်ပြီးအိမ်ပြန်ရောက်လို့အနားယူရမယ့်အချိန်မှာမောကျနေပြီလားစိတ်မပူပါနဲ့လေးအတွက် CB Bank ရဲ့ Home Loan လာပါပြီ။သင်ဘောကနေထိုင်မှုနဲ့ကိုက်မီတော့ကိုပိုင်အင်းလေးပိုင်ဆိုင်မှု CB Bank နဲ့ချိတ်ဆက်စု။ဒီဝိုင်းနီဆိုတဲ့ကောင်မှပွင့်ရတရုတ်ဆောင်တင်တဲ့တရုတ်ဆောင်ဆီယာမှာလောက်စနေရနေပြီးတော့ပါပြီးတရုတ်ဆောင်ထားပါတယ်။ပွင့်ရတရုတ်သွေးပါပါတယ်ကပြားပါ။ပြီးတော့ပွင့်ငငယ်ရောမန္တလေးမှာနေရယ်မန္တလေးမှာနေရောကြတော့မန္တလေးမှာကြတရုတ်စကားအရင်လဲခေစားတော့ငငယ်ရောတောက်ချောင်မင်းမင်းကတရုတ်ကျောင်းလေးပါတယ်လဲပို့ဖြစ်တယ်အဲ့လိုနွေရသည်ဆိုလို့ရှိရင်လဲတရုတ်ဆောင်ဆီယာမနဲ့အမြင်တဲ့လူမျိုးသင်ခိုင်းနေတော့ငငယ်ရောတော့တော်တော်လေးကျွမ်းကျင်ချင်ပြောထားပါတယ်ဒါပေမဲ့ဒီတိုင်းကိုရောက်လာတဲ့နောက်ပိုင်းကျတော့တိတ်တော့မပြောဖြစ်တော့ဘူးဘယ်မှမဆိုပေါ့နော် language တစ်ခုကကိုယ့်ရဲ့ mother language မဟုတ်တဲ့အတွက်ကြောင့်မလို့ used to မဖြစ်တော့နည်းနည်းတော့မေ့သွားပါပြီတချို့ဟာတွေလည်းဒါပေမဲ့တရုတ်ကားလေးကြီးရဲကြီးပြီးတော့နည်းနည်း learn ပြောင်းလုပ်တယ်မသိတဲ့ဟာလေးတွေဆိုလို့ရှိရင်ကိုယ့်ရဲ့ဟိုပိုတက်ကျွဲနေဆရာသမားတွေကိုမေးပြီးတော့အကောင်းဆုံးဖြစ်အောင်တော့စူးစမ်းထားပါရဲဟုတ်အရင်ကိုရင်ခုံရပါတယ်ဘဝမှာဘယ်လိုရင်ခုံရမှန်းမသိဘူးရင်ခုံရပါတယ်ဦးငတ်ပုံပြောကြအောင်လို့ရင်ခုံရတာမဟုတ်ပါဘူးမတော်လို့သူများကျိုးသွားမလားကိုများကျိုးသွားမလားဆိုပြဦးစွာတမိမပူနဲ့တဲ့ငါအောက်ကဆိုဖာကြီးခံပြီးမယ်ဆိုကိုလဲရတဲ့အောက်ကနေဆိုဖာကိုထိုးထိုးထင်းနေရဟုတ်အမတရားပါပဲအိမ်ခံလေးရလေးဟုတ်ဦးငတ်ကစာနေမင်းက live လွှင့်နေတယ် wine page ကအဲ့ဒါဦးငတ်ကပြောရင်းနဲ့ငားတယ်တော်တော်လေးဟိုတဲ့ဟိုအပူကထွက်မှန်းမသိဝင်မှန်းမသိဖြစ်သွားတယ်နင်တက်ပြီလိုက်တာရဲဟုတ်ဆောင်းလေးကတော့ခုနပြောသလိုပဲပေါ့တခုဘာဖြစ်လဲဆိုတော့ဖွင့်ငငယ်တော့တရုတ်စာသင်မှုတွေတရုတ်စကားပြောတဲ့ချိန်တွေမှာအဆင်ပြေတယ်ဒါပေမဲ့ဟိုโอลูชินอรี่ဆိုအဲ့လိုမျိုးဥမာဟိုကဟိုကอีလောက်မီပီတီလေးကိုအဲ့လိုမျိုးမြန်မာနဲ့တရုတ်ကိုဝဲပြီးပြောရတဲ့နေရာလေးကြာကိုကနည်းနည်းလေးကို့အတွက်နည်းနည်းခက်တယ်ပို့ခက်တယ်အဲ့နေရာလေးကြာတစ်ချက်တစ်ချက်တိုင်းရင်းသားပဲပေါက်ပေါက်သွားတယ်နင်းကတရုတ်လိုဝဲမှာလားဘိတ်လိုဝဲမှာလားကိုခက်နေမဲ့ခိုင်လေးလို့ဆိုအမြင်ရဆိုင်တော်ပါပြီဟာနင်းနဲ့ဗမာနဲ့တရုတ်ဝဲတဲ့ဟာကြီးမပြောပါနဲ့တရုတ်လိုပဲပြောပါနင်းကနေတရုတ်လိုပြောနေတာဖြောင်းနေရပဲဆိုတော့အဲ့လိုလေးတော့ရှိပါတယ်တစ်ချက်တစ်ချက်လေးတော့အရင်ခက်ယူဆိုင်ရတယ်ဟုတ်ဘုနောကတော့ဒီဘုနောရဲ့အမြင်ပြောဟိုင်းတော့ဝိုင်းနေဆိုတာဒါဖြောင်းဖြီးကားလေးတစ်ခုပါ entertainment တစ်ခုဖြစ်တဲ့အတွက်ဆောင်နိုင်ငံရင်းနေနဲ့မပတ်သက်ပါဘူးအဓိကလူတွေမာနေစင်းနေမြစီပေါ်ရေးချောင်းပဲဖြစ်ဖြစ်ပညာရေးချောင်းပဲဖြစ်လူတိုင်းမှာတော့စိတ်ညစ်စရာအနေနဲ့ညာရှိရဲဒီလိုပဲနှစ်နာရီလောက်ဒီယုံနေမှာရှိနေတဲ့အချိန်မှာသူတို့ရဲ့တောကလေးတွေမိသွားပြီးတော့ခဏပြောင်းသွားမယ်ဆိုလို့ရှင်ဖွင့်တို့တွေစ조사ရကြုံနေပါတယ်ဒါဟာပရိသတ်ကိုပျော်ရွှင်စေခြင်းနဲ့စိတ်စေတနာတန်တန်တခုပါဘယ်အလုံးမဆို positive thinking negative thinking ရှိရတယ်အဲ့ဒါအတွက်ကိုယ့်ရဲ့ယူဆချက်နဲ့ကိုမလို့အစိုးရမြင်သည်ဖြစ်စေရကောင်းမြင်သည်ဖြစ်စေဘာမှမပြောလိုပါဘူးဟုတ်ဒါပေမဲ့အားလုံးကတော့စိတ်ချမ်းသာစေခြင်းနဲ့စေတနာတခုနဲ့ဖွင့်တို့ဒီကားလေးကို조사ထားတယ်ဆိုတာလေးကိုယုံကြည်ပြီးရင်ကိုကျင့်နေပါတယ်ပြောရောအဝတ်ဆောင်လေးတွေကတော့ထွင်ရတာဝါသနာပါတယ်ပြီးတော့ကိုက ready make တွေမတော်တာလည်းပါပါတယ်တကယ်တော့ဆိုတော့အမြဲတမ်းကိုဝိမဲ့ fashion လေးရောကိုကကိုထွင်ဖြစ်တယ်ဟိုကြောင်းတက်ထဲကအဲကွန်ပျူတာတက်တဲ့ထဲကဘလိုလေးဝိမဲ့ဘလိုလေးလုပ်မယ်ဆိုတာလေးကအမြဲတမ်းထွင်ဖြစ်တယ်ဒီကားလေးကလည်းတရုတ်ကားလေးဖြစ်တဲ့အတွက်ပိုင်ခွေးတို့ဘာလို့လိုမျိုးလဲကိုကပေါင်ရင်းထိခွဲလို့ရှင်လေကိုရဲ့ကြီးမတုတ်ခိုင်တဲ့ပေါင်လုံးနေနဲ့ဘလို့မှမလာနိုင်ပါဘူးအဲ့ဒါကြောင့်မလို့တရုတ်ရဲ့ taste လေးလည်းမပြောက်ပြက်အောင်ကိုရဲ့ခန္ဓာကိုယ်လေးနဲ့လည်းအမြင်မရှိုင်းအောင်လို့တော့အတက်နိုင်ဆုံးတော့ try လုပ်ပြီးတော့အဲ့လိုလေးတော့ဟိုစူးစမ်းထားပါတယ်ရမ်းပြော်ပါတယ်တခုပဲစိတ်မကောင်းဖြစ်တယ်အိုးငါပေါင်လုံးလေးကသီးငါပိုင်ခွေးလိုဝိမဲ့ဆိုပြီးတော့နောက်တာပါခိုင်းဝါရှာဒီရက်ကတော့ပွင့်လင်းရတည်လေဖြစ်တယ်ပွင့်ရဒီတကူတော့ baby ပွင့်ခွေလေးလဲထွက်ထားတော့ show လေးတွေပို့ဆိုဖြစ်နေပါရဲ့နဲတွေတောက်လျှောက်သွားဖြစ်နေပါရဲ့ဟုတ်ပွင့်ရအစောရောကြီးတယောက်လောက်လည်းအတန်မကောင်းပါဘူးဒါပေမဲ့အတက်ထိုင်ဆုံးတော့အခွေရဲ့တခြင်းလေးတွေသူတို့အကုန်လုံးမှတ်ချက်ပေးရတော့ကိုနဲ့ live ဖတ်တဲ့တခြင်းလေးတွေကိုဖြစ်နေရလို့ပြောပါရဲ့အဲ့တော့တည်ရေးစရာတွေအဓိကကျေးဇူးအရင်တင်ပါရဲ့အဲ့တခြင်းလေးနဲ့ကိုတွဲပြီးချစ်ပြီးတဲ့ပရိသတ်ကိုလည်းအရင်ကျေးဇူးတင်ပါရဲ့အခုအဓိကအဖြစ်ဒီနေတွေရောက်တဲ့အချိန်မှာအဲ့ခွေတွေမှာပြုံးပြုံးလေးပါပဲဆိုတော့ဝေးရေးထားတဲ့တခြင်းလေးကတော့တော်တော်လေးပရိသတ်တွေကြိုက်ကြတယ်ပွင့်လေပွင့်ရဲ့ page ကနေပွင့်ရဲ့ account ကနေရော page ကနေရောလွင့်နေတဲ့အတွက်ကြောင့်မလို့နေသွားတဲ့အချိန်မှာတော့အဲ့တခြင်းလေးကအတောင်းခံရဆုံးပါပဲပြီးရင်ပရိသတ်တွေကတစ်ခေါက်ဆိုပြီးရင်လည်းနှစ်ညသုံးညဖြောပြေးတဲ့နေတွေမှာဆိုနောက်တစ်နေ့တက်ပြီးဆိုနေအမပြုံးပြုံးလေးပါပဲဆိုပေးပါဆိုအဲ့လိုမျိုးကိုရဲ့ကိုပိုင်တခြင်းလေးနဲ့အဲ့လိုတွဲပြီးတောင်းခံရတာဟာတကယ်တည်းတဲ့ရှင်တယောက်တော့အပြောရဆုံးပီတီပါပဲဟုတ်